ဒီခီးကမဒစကာထိုနာပလီနဲ့အရင်ဆုံးနှက်ထားလိုက်ပါမယ်သူအနံ့ကတော့လုံးဝဟုတ်စေးမြင့်နဲ့စေးမြင့်နဲ့မကြိုက်တဲ့သူတွေအတွက်ကတော့ဆင်ပြေမှာမဟုတ်ဘူးအဲ့တော့ကတော့ကြိုက်တယ်ကြိုက်ထားလိုက်တယ်သူကအဲ့လိုဝချက်သမားတွေအတွက်သူ့ရဲ့ဒိုနာဘက်ကထူတယ်အဲ့တခုမကြိုက်ဘူးဒိုနာဘက်ရဲ့ဒီလိုမျိုးကတ်တဲ့ဟာတွေကပါးလေကောင်းလေပဲထူတဲ့ခါကျတော့ခဏကွာကြတယ်ပြီးရင်ဒီမှာကလိုက်တယ်တော့ခုကပ်ပြီးသွားလို့ရှိရင်ဒီနေရာပြောင်းပြပါပြီဆိုင်ပြပါပြီနှခမ်းမွေးလည်းမရှိတော့ဘူးနှခုံးမွေးတူတူကျဲလေးလည်းမရှိတော့ဘူး